အိမ်မက်ပညာရှင်တွေအစိုးရအိမ်မက်ဆိုတာကျမတို့ရဲ့ဘဝနဲ့မသိစိတ်တွေမှာဖြစ်ဖြစ်နေတဲ့အရာတွေနဲ့ပတ်သက်တဲ့အရေးကြီးချက်လက်တွေကိုပြောပြနိုင်တယ်လို့ဆိုပါတယ်။အိမ်မက်တွေဟာကျမတို့ရဲ့နေ့စဉ်ဘဝမှာဖြစ်ပျက်နေရတွေကိုထိုးထွင်းသိစေနိုင်ပါတယ်။ဒီအိမ်မက်တွေဟာမကြခဏဒါမှမဟုတ်ရမ်းမဲရက်ခမက်လေးရှိကြောင်းတင်တိထားမိကောင်ထားမိပါလိမ့်မယ်။အိမ်မက်တွေနဲ့ပတ်သက်ပြီးသူလူမျိုးရိုးရာဓာတ်လေးအရာအတိတ်ပဲပွင့်ဆိုပုံနဲ့အမျိုးမျိုးရှိကြပါတယ်။ခုပြောပြချင်တာကအိုနိုရိုရူလက်ကြီးလို့ခေါ်တဲ့အိမ်မက်တွေနောက်ွယ်ကအတိတ်ပဲကိုလေ့လာတဲ့ပညာအရာစိတ်ပညာရှင်တွေဖွင့်ဆိုထားတဲ့အရာတွေပဲဖြစ်ပါတယ်။ကဲဒီတော့တင်မခဲ့ဘူးမိမဲ့လှစ်လို့ရှူထားတဲ့အိမ်မက်တွေကဘာကိုဆူလို့ရင်းဆိုတာနားဆင်ကြလိုက်ရအောင်ပါ။ထိခိုက်ဒဏ်ရာရတာနဲ့တေချင်းတရားနဲ့ပတ်သက်တဲ့အိမ်မက်အိမ်မက်ထဲမှာထိခိုက်ဒဏ်ရာရတာတွေတေပြီးသားလူတွေစသဖြင့်မခဲ့ရင်တော့ဒါကိုဘာကိုပြောရလဲဆိုရင်တင်ပေါ်အတွက်အရေးကြီးတဲ့လူတယောက်ယောက်အရေးကြီးတဲ့အရာတွေကိုဆုံးရှုံးသွားမှကိုကြောက်တာဒါမှမဟုတ်တင့်ကိုတဲ့လုံခြုံမှုမရှိတာကိုခံစားနေရတယ်လို့ဆိုလိုတာပါ။တင့်အိမ်မဲ့ထဲမှာတေမီသားလူကိုပြန်မက်တာဟာတင့်ရဲ့မသိစိတ်ကအဲ့ဒီဆုံးရှုံးမှုအတွက်ဝမ်းနဲ့မပြေသိမ့်နိုင်သေးတာမျိုးဖြစ်ပါတယ်။အိမ်မဲ့ပညာရှင်တွေအဆိုအရတော့တေချင်းတရားနဲ့ဒီကိုက်ဒဏ်ရာရရတွေနဲ့ပတ်သက်တဲ့အိမ်မက်တွေမြင်မက်တာဟာတင့်ဟာတင့်တဲ့အသက်ကြီးသူတွေတေချင်းရခင်ရသူတွေအတွက်စိုးရိမ်ပူပန်တော့ကဖြစ်နေရလို့ဆိုပါတယ်။ဒီတေချင်းနဲ့ပတ်သက်တဲ့အိမ်မက်တွေရာတင်ရဲ့အစိတ်ပိုင်းတစ်ခုခုအရေးပါတဲ့တစ်ခုခုဆုံရှုံသွားသလိုခံစားနေရပြီးတင်ဟာအရင်ကတည်းကပိုကောင်းမွန်တဲ့ပုံစံနဲ့ပြန်လည်မွေးဖွားရှင်သန်လာမယ်လို့ဆိုလိုတာပါပြန်တန်းချင်းအိမ်မက်အိမ်မက်ထင်းမှတင်ဟာတနေရာကိုပြန်တန်းနေရလို့အိမ်မက်မရှင်ဒါဟာတင်မှာရှီမန်းချက်ချထားရရှိသေးတယ်တင်လုံနေတယ်ဒါပေမဲ့ထင်သလောက်မဖြစ်ဘူးလို့ဆိုလိုပါတယ်တင်ရဲ့ပြန်တန်းမှုပုံစံကအမြင့်ငုံမှုပဲအလျားလိုက်ပြုတ်ကြတော့မလို့ပြန်တန်းနေတယ်ပြောကြမလို့ဖြစ်လိုက်နိမ့်နိမ့်သွားလိုက်နဲ့အားရင်ကုံလောက်အောင်ပြန်တန်းနေရတာဟာတင်ထားထားတဲ့ဘဝရှိမှန်းချက်တွေအတွက်အထီးကျဆန်းပြီးရုန်းကန်နေရတယ်။တင်မတက်နိုင်တဲ့အခက်ခဲတွေရှိနေရလို့ဖော်ပြနေတာပါ။နောက်တစ်ချက်ကတင့်ကိုတင်ထန်ဆောင်ရှုံချီထားတာမျိုးဖြစ်နေနိုင်ပြီ။တစုံတယောက်ဒါမှမဟုတ်တစုံတရာကတင်ဘဝရဲ့နောက်တစ်ဆင့်ကိုရောက်ဖို့တားဆီးနေရမျိုးဖြစ်တယ်လို့ဆိုလိုတာပါ။ဒါပေမဲ့အိမ်မက်ထင်းမှာတင်ဟာပျော်ရွှင်စွာမိုးသားကောင်းွင့်နေတဲ့ပြန်တန်းနေတယ်။အမြင့်ဆုံးနေရာတွေထိရုံးခန့်ရှောင်းမှုမရှိပြန်တန်းနေရတယ်ဆိုရင်တော့တင့်ရဲ့ရှီမန်းချက်တွေအတွက်အားရင်အပြည့်ရှိရလို့ဆိုလိုတာပါ။အမြင့်တနေရာကပြုတ်ကြခြင်း။အိမ်မက်စိတ်ပညာရှင်အင်းရဝဲလန်အစိုးရတနေရာကပြုတ်ကြခြင်းနဲ့ပတ်သက်တဲ့အိမ်မက်ဟာတင့်ဘဝမှာထိန်းချုပ်မှုဆုံးရှုံးသွားတာကြောက်ရွံ့ဆုံးထိတ်နေရကိုဖော်ပြနေရလို့ဆိုပါတယ်။ပြောရရင်တော့တည်ယူထားရတဲ့တာဝန်တွေအတွက်ဝင်လင်းနေသလိုခန်းစားနေရတာအဲ့ဒီအရာတွေကနေမလွတ်မြောက်နိုင်ပဲအချိန်တော်တော်များများမှာစိတ်ပီစီမှုကိုခန်းစားနေရတာလို့အိမ်မက်ကဆိုပါတယ်ဒါပေမဲ့သိပေပညာအရာပြည့်နိုင်ကြီးရှိတာတကူကခန္ဓာကိုယ်ဟာအိပ်စက်ခြင်းကိုကုပြောင်းလိုက်တာနဲ့အယုံကျော်စနစ်သွေးပေါက်ခြင်းနဲ့နှလုံးခုန်တို့ကျဆင်းသွားပြီးသင်ရဲ့အုံနောက်လွတ်ဆောင်မှုလေးနှိမ့်ကွေသွားပါတယ်တင်တနေ့တာရုံးကန်လှူရှားခဲ့ရတဲ့စိတ်ပိုင်းဆိုင်ရာအခြေအနေတွေဟာဟိုက်ပန်နဲ့ဂျက်စ်လို့ခေါ်တဲ့လူတို့စပြီးအိမ်ပျော်ဖို့စူးစမ်းနေတဲ့အချိန်တွင်ခန္ဓာကိုယ်ကြွက်သားတွေရုတ်တရက်ကျုံလိုက်တဲ့အတွက်ကြောင့်ရုတ်တရက်လန့်နေတာတခါတည်းရန်လူတယောက်ကိုဇက်ကနဲ့ထောက်ကုံမိစီတာမျိုးတွေလည်းဖြစ်စေတတ်တယ်လို့ဆိုပါရယ်ဒါပေမဲ့တင်းမြုပ်ကြတဲ့အိမ်မက်ဟာပျော်ပျော်ရွှင်ရွှင်နဲ့ပြုတ်ကြနေရင်ဆိုရင်တော့တင်းဟာပြောင်းလဲမှုတွေကိုကြောက်ရွံ့မနေဘူးဆိုတာကိုဖော်ပြနေတာပါသွားများပြုတ်ထွက်ခြင်းသွားတွေပြက်စီကျွေးကျသွားတာကိုမြင်မဲ့ခြင်းကျမတို့တွေသွားတွေကျွတ်ထွက်သွားတယ်ပြုတ်ထွက်သွားတယ်ဒါမှမဟုတ်သွားတွေပျက်စီးတာကိုကိုယ်တိုင်ကြည့်နေရတယ်ဆိုရယ်အိမ်မက်ကိုမြင်မရင်ဒါကိုကိုကိုတန်မိုးထားမှုယုံကြည်မှုကင်းမဲ့နေတယ်ဆိုတာကိုဖော်ပြနေရလို့ဆိုပါတယ်အိမ်မက်ကျွမ်းကျင်သူတွေအစိုးရအပြုံးဆိုတာလူတွေသတိထားမိစေတဲ့ပထမဦးစားပေးအရာတစ်ခုဖြစ်ပြီးတော့တင့်ကိုတင်ယုံကြည်စိတ်ချမှုဘလောက်ရှိနေတယ်ဆိုတာကိုပြနေတာပါဒါကြောင့်တင်သွားတွေဆုံရှုံသွားတာကိုမြင်မတ်တာဟာတင့်ရဲ့ရုပ်ရည်အတွင်းပြင်ပြမလက္ခဏာတွေနဲ့ပတ်သက်ပြီးရုံကြည်မှုပျောက်ဆုံးနေရကိုဖော်ပြနေတာပါ။နောက်ပြီးတော့အိမ်မက်ကျွမ်းကျင်သူတွေအစိုးရသွားရီကျွတ်ထွက်ခြင်းဟာစိတ်ဆိုးဒေါသထွက်နေရတွေကိုဖိနှိပ်ထားတယ်။ရုံကြည်မှုတကယ်မရှိပဲရုံကြည်မှုရှိရန်စောင့်ထားတာကိုဖော်ပြနေရလို့ဆိုပါရယ်။တစုံတစ်ခုကတင့်ကိုလိုက်လံဖမ်းဆီးပြီးတော့တပ်ဖြတ်ဖို့လုပ်နေတယ်။ဒီအိမ်မက်အရာတင့်ရဲ့လက်တွေ့ဘဝမှာတင့်ကိုစိုးရိမ်ပူပန်စေတဲ့အရာတွေကြောက်ရွံ့စိတ်ကိုဖြစ်စေတဲ့အရာတွေကနေတင်ထွက်ပြေးနေရကိုဆွလိုတာပါပြောရရင်တော့တင်ပြေရှင်းရမယ့်ပြဿနာကိုရှောင်ပြေးနေတာမျိုးပါတကယ်တော့
အိမ်မက်ထဲကလိုင်လံဖန်ဆီးသူကတင့်မတိဆိုင်ရဲ့စိတ်ပိုင်းတွေဖြစ်တဲ့တေရှောင်ပြင်းနေတဲ့ပြဿနာတွေကြောင်းရွံ့မှုတွေပါပဲတဲ့။ဒီမဲ့အရာလက်တွေ့ဘဝမှာတေရှောင်ရှားဖို့ကြိုးစားနေတဲ့စုံရိပ်ပုဂံဆရာတွေဥပမာကျွေးမီဆွမ်းလန်းမှုချစ်သူကိုဆုံးရှုံးလိုက်ရတာကိုဘာမှမဖြစ်သလိုဟန်ဆောင်ထားမှုစားရီကဒီမဲ့ရဲ့နောက်ကွယ်မှာရှိတဲ့လက်ဝဲအကြောင်းရှင်းနေဖြစ်နိုင်ပါ
ခဲစ조사နေရတာမျိုးလည်းဖြစ်နိုင်ပါတယ်ဒီတော့ကျမတို့မဖူးတဲ့အိမ်မက်တွေနောက်ွယ်ကအကြောင်းတရားတွေကိုလည်းသိလောက်ပါပြီအိမ်မက်တွေကကျမတို့ဘဝတခြားလုံးဖြစ်နေတဲ့ပြဿနာတွေကိုကုညီဖြေရှင်းပေးနိုင်တဲ့အတွက်အိမ်မက်တွေကိုလှစ်လို့မရှုလိုက်ပါနဲ့ပရိသတ်များရှင်ဒီနေ့မှတင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုမွေးရည်ရှိသားသူကိုလည်းလေးစားစွာနဲ့ credit ပေးပါရရှင်။အစားအနှစ်အဆုံးထိနားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ရှိပါရစေ။ဒီနေ့ရဲ့ဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင်တော့ကျမတို့ရဲ့စမ်းမြ channel လေးကိုလည်း follow ကလုံးလေးနှိပ်ခဲ့ပြီးကြပါအောင်ရှင်။